အချစ်မှာဝစ်ဆိုတာချစ်ချင်းပဲလဲပါတယ်သူတစ်ပါးရဲ့ခံစားချက်ဆိုတာလဲစားလို့ကောင်းတဲ့အရာလည်းမဟုတ်လို့ကစားလို့ကောင်းတဲ့အရာလည်းမဟုတ်လေဒါပေမဲ့လဲစားပြီးသွားရင်တော့မမေ့ပါနဲ့ဝစ်ဆိုတာတကယ်ပဲလဲပါတယ်တစ်ချိန်တော့ကျွန်တော်သိချစ်တဲ့ကောင်မလေးတယောက်ရှိခဲ့ဘူးတယ်ဒါပေမဲ့ကျွန်တော်ချစ်လို့မရခဲ့တာတခုပဲဒါပေမဲ့ကျွန်တော်မျှော်လင့်ချက်တွေပေးခဲ့တယ်ပြီးတော့ဒဏ်ရာတွေလည်းပေးခဲ့မိဘူးတယ်နောက်ပြီးသူကျွန်တော်ကြောင့်မျက်ရည်လည်းကြားခဲ့ရဘူးတယ်အတိတ်ဆိုတဲ့အရာအတိတ်မှာပဲကြံခဲ့ရမယ်လို့ထင်ခဲ့မိတာနောက်ပြီးကိုမချစ်တာပဲဆိုပြီးတိတ်ပြီးထွေထွေတူတူမှတ်မိနေရမျိုးလည်းမရှိဘူးနောက်ပြီးကိုရွေးခဲ့တဲ့လမ်းကလည်းမှန်တယ်လို့ပဲထင်နေခဲ့တာတခုမေ့သွားခဲ့တာဝစ်စွာချစ်ချင်းပြန်လဲတက်မှန်းဟုတ်တနေ့မှကိုသိချစ်ရလူကြောင့်လည်းစုံခဲ့တယ်ပြီးတော့ချစ်ခဲ့ရဆိုတော့အစာပိုင်းတွေမှာတော့ပန်းနေခင်းထားတဲ့တန်းလိုပဲဖြောင်းလို့ဖြူလို့ပျော်လို့မြူးလို့တဖြည်းဖြည်းအချစ်တွေပူလာတဲ့အချိန်အစားပြီးကျွန်တော်ဝစ်တွေစတယ်တော့ပါပဲဝစ်တွေလဲတဲ့အခါမင်းတော့ဝစ်တွေလဲနေပါပြီလို့မပြောမှလာပြောနေစရာမလိုဘူးเนาะတဖြည်းဖြည်းကိုပြောခဲ့ဘူးတာလေကိုဖြစ်ပျက်တွေကိုပြန်ပြီးမြင်လာတယ်ကိုပြောခဲ့ဘူးတဲ့စကားတွေနဲ့ကိုပြောခံခဲ့ရတဲ့စကားလုံးတွေကိုရှင်းပြီးကြားလာရတယ်အဲ့ချိန်ကျမှသူလဲအဲ့တော့နာကျင်ခဲ့ရမှာပဲဆိုပြီးနောင်နာတွေရမိတယ်နောက်ပြီးအချိန်ချင်းတောင်းပန်နေခဲ့မိဘူးတယ်ကိုကိုတိတ်ချစ်တဲ့လူတယောက်ကိုလစ်လူရှူထားသမျှကိုတိတ်ချစ်ရတဲ့လူတယောက်ကလစ်လူရှူထားတဲ့အချိန်ကျမှငါတို့ဝစ်တွေလဲနေပါပြီဆိုရက်စကားလေးတစ်ခုပဲပြောထွက်တယ်မှတ်ထားပါတနေ့မှာကိုကိုတိတ်ချစ်တဲ့လူတယောက်ကိုနာကျင်အောင်လုပ်မယ်ဆိုရင်တနေ့နေ့ကိုတကယ်ချစ်တက်လာတဲ့အခါကျရင်ကိုတိတ်ချစ်ရတဲ့လူကလည်းကိုကိုနာကျင်အောင်ပြစ်ထားတတ်ပါတယ်အချစ်မှာဝတ်စွာချစ်ချင်းပဲလဲပါတယ်